ချင်းသိပ်ပုံနဲ့စင်ပုံလေးပေါ့နော်ကျွန်တော်တို့ဒီတန်းမားမှာနေတဲ့အချိန်မှာမြန်မာနိုင်ငံငွေကိုပြပါဆိုတော့ကျွန်တော်တို့ပြမဲ့အချိန်မှာချင်းသိပ်ပုံနဲ့စင်ပုံလေးပြလို့ရှိရင်မင်းတို့နိုင်ငံစရိတ်ဆိုင်နေတာလေခေါင်းဆောင်ကျွန်တော်လည်းဟုတ်ပါတယ်လို့မြန်မာနိုင်ငံကအခုကခွေးဖြစ်နေတာပဲဆိုတော့ဟုတ်ပါတယ်လို့ကျွန်တော်နိုင်ငံခေါင်းဆောင်သိရိတ်ဆိုင်ပါပဲလို့အခုလိုစစ်တကအဲ့လိုသိရိတ်ဆိုင်နေရဲခေါင်းဆောင်ဖြစ်တာလားဆိုတော့အဲ့ဟုတ်ပါလားကအားလုံးမင်္ဂလာပါကဲကျွန်တော်တို့ဒီနေ့တော့စခါစစစ်ဆုံးတတိမြောက်ကိုအင်တာဗျူးမြင်းမြန်ဖြေချရမှာဖြစ်ပါတယ်။ဒါဆိုရင်တော့စကြရအောင်နော်။ကဲ။အဲနားမလည်ဘူးဗျ။ဒါပေမဲ့အဲ့ဒီပွင့်နေခက်တဲ့ဂျေရရွှေရလာဒီတမန်တထုကြီးတာ။ဒါရရွှေတွေဒါရရွှေတွေဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တက်မတော်တဲ့မှာကအာကြိုက်တဲ့ရွှေကိုကျွန်တော်တို့ခိုးလို့ရတယ်လေ။အများအားဖြင့်တော့ကျွန်တော်တို့ဒါကျွန်တော်တို့ဟိုရွှေကုံတွေဇာနေမှာကျွန်တော်တို့အများတန်းကျွန်တော်တို့တောင်းလို့ရှိတယ်ပေါ့နော်။သူတို့ကလည်းပါဒါကျွန်တော်တို့အမြဲပေးလိရှိတယ်ပေါ့နော်ဒါအဓိကတော့ဒါခရိုနီဒီဇီးကနေမှလာတဲ့ကြယ်တွေပေါ့ဒါတွေကကျွန်တော်တိုင်းပြန်နေပေးထားပြည်သူကနေပေးထားတဲ့ကြယ်မဟုတ်ဘူးဒါခရိုနီဒီဇီးကနေမှလာတဲ့ကြယ်တွေဒီကြယ်တွေကဒါရီဒါရီဆိုတာခရိုနီအကြီးစားတွေဇာတ်တွေလာရတယ်ပေါ့နော်ဟုတ်အခုဆိုရင်ဗျာဒီအစီတန်းတန်းနေပေါ့ဗိုလ်တန်းအဆင်ပွဲဟိုတော့မှာနော်ဒီကောင်တွေဆင်းပြီးတော့ရှေ့တန်းတော့လွတ်မယ်ဗျာအခုတို့စစ်တပ်အနေနဲ့ဒီအစီကတင်ပေးထားတာကဟိုပရင်ကြီးရဲ့ခမင်ခိုးနောက်ဆုံးမရှိစီဘာမှုရစာယူဖို့တင်ပေးထားတဲ့ပညာရင်ကချပေးထားတာမသိနော်အပြည့်ဝဒါပေါ့ဒါပေါ့ဒါပေါ့ဒါကြောင့်မလဲဒီနေ့ဒါတိုက်ပွဲတွေမှာတော်တော်များများကြာနေတာလေဒါခုနကဆိုလို့ရှိရင်10ရောက်တော့ကြာသွားပြီတဲ့ဗါတယ်ကျွန်တော်ဒီလက်ခတ်တောင်ဟုတ်တယ်နော်ဟုတ်ပြီလက်ခတ်တောင်ဟုတ်ကဲ့ဒါကျွန်တော်တို့တက်မတော်ရဲ့စီဒါအစွမ်းနေပေါ့နော်ဒါအစွမ်းနေပြင်ပြောရလို့ရှင်တော့ကျွန်တော်တို့တက်မတော်မှာကလက်နဲ့ပြစ်တာတဲ့ကျွန်တော်တို့မရင်းကျင်တာတို့မီးရှို့တာတို့ခိုးတာတို့ဒါတော့ကဥစားပေးတယ်ခင်ဗျားတို့ကြည့်ဗျာကျွန်တော်တို့တက်မတော်ကနေပြီးတော့မှစနိုက်ပါသမားရေလို့ကောင်းကောင်းမွန်မွန်နဲ့ထွက်ပေါ်လာတာခင်ဗျားကြားဘူးလားကြားဘူးလားမကြားဘူးဘယ်ကြားဘူးလဲကျွန်တော်တက်မတော်ပါဒါမျိုးတနက်ပြစ်တက်တဲ့သူတိတ်မရှိဘူးဒါပေမဲ့ခင်ဗျားတို့ကျွန်တော်တို့တိုင်းပြည်မှာဘယ်နာကတာယာဇာတ်ကိုခိုးထုတ်လို့တယ်ဆိုတော့ခင်ဗျားကြားဘူးတယ်မဟုတ်လားကြားဘူးပါလေငွေကြီးတော့ကြားဘူးဒါပေါ့ဒါပေါ့အရမ်းမပြောပါနဲ့ငါတိုင်းပြည်ပြတ်မယ်ဒီနေ့ပေါ့ရှေ့တန်းအောင်လွတ်တဲ့အချိန်မှာရွာကိုမြှို့မယ်ပဒင်းကျင့်မယ်စီတီဘောင်းပြီးခင်ဗျားစอยู่ๆก็ไม่อยู่ก็รู้สิไอ้ปิสิมาป่ารู้สิอกูนี่โตตําบลนี่นะตรุก็ไปโยยอยู่ว่ะจารย์เราอ่ะเราตําบลก็อยี้อยู่ดิเปียบลูยี้อยู่เลยสรแล้วเราดิเสียแรงตั้วลูเตะตั้วได้เยบอดิเยสนิมยาดิปอเนาะไอ้หมูซูมาดิปอเนาะเราด่าแม้ผอกไปไล่ได้ปออ๋ออ๋ออ่ะส่วนตลอดไอ้ลูกมาป่าได้ดูโกเบลูอึดตันเนี่ยไปไหนมาได้สิตะกะမပါတဲ့သူတွေတော့ဒါကျွန်တော်တို့ဒီမုတ်ဆုံးမခလေးအယောက်၄ယောက်၅ယောက်ဒါမျိုးတွေနဲ့ကျွန်တော်တို့ဒါပေးစားပြီးတော့အပြစ်တန်ပေးတယ်ပေါ့နော်အာတက်တလုံးလှုပ်ကြွေးတော့ပေါ့အာဖြည့်ရလိုက်ခုတော့ကျွန်တော်ကြားကြရဘုံမှုရဆိုရင်မိမကို၄-၅ယောက်လောက်ထိကိုပိုင်ဆိုင်တယ်လို့ပြောရနော်ဟုတ်တယ်မဟုတ်ဘူးမဟုတ်ဘူးဒါအပြစ်မှာထွက်နေတဲ့သတင်းစကားပေါ့နော်ရှင်းပြောရတော့ဒါတက်မတော့ဒီကျွန်တော်တို့ဒီတရင်တင်းရမှာဆိုလို့ရှိရင်ဒါတက်စစ်မှုကအကြီးဆုံးကိုဗျာကျွန်တော်တို့ဒီတရင်မှုကအကြီးဆုံးကိုဗျာဒါဆိုတော့ရင်ကျွန်တော်တို့ဒီတရင်မှာရှိနေမိမတွေအားလုံးကတရင်မှုအကုန်ပိုင်နေအာအဲ့လိုလားဟုတ်ကဲ့ဟုတ်ကဲ့ဒါဆိုလို့ရှိရင်ကျွန်တော်ပြောမှကြာ तू ကဘင်းအရှိခိတော့ကျွန်တော်ဘင်းနေဆိုလို့ရှိရင်မိမယူဖို့အတွက်ကိုဘယ်နေရောက်ဆိုတတ်မဲ့ channel ယူသေးရဲ့ तू ကတော့ဘင်းနဲ့ကိုတော်တော်ကိုဆင့်ကျင်တော့တော့အခုကျွန်တော်တို့တိုင်းပြည်ရဲ့အချိန်နေနဲ့ဆိုတော့စစ်တက်ကဒါဘင်းထက်အဆင့်မြင့်လို့ပေါ့ကျွန်တော်တို့ဒါအခုဒါဒါနိပညာခက်ရောက်သွားပြီလေနိပညာခက်ဆိုတော့ဒါနိပညာရင်းနဲ့တို့ပိုက်ထားတော့ပေါ့နော်ဟုတ်ကဲ့ခဏလေးခဏလေးဘင်းထက်အဆင့်မြင့်ကြပြီပေါ့နော်မဘင်းလေးကတတော်စားပြီအခုကြတမတော်ကမာရစီဝီစီယဖျားကြီးကိုတဲထားရဲ့ဗျာအဲ့ဟာကသူကရေသက်ချတာတို့ခေါ်ရကျွန်တော်တို့ပြည်သူအနေနဲ့ရေသက်ချတာတို့ခေါ်ခွင့်ရှိတာမသိဘူးနော်ကျွန်တော်တို့နိုင်ငံတော်ပန်းပစ္စည်းထံလို့ကျွန်တော်တို့တယောက်ဆောင်အကောင့်ချက်ပဲဒီကချတွေတာလူတော့ခေါ်လို့ရပါရဲ့မို့လားဒါဘူဂျုံမူကြီးမဲအောင်လဲရေစချတော့ကတော့မှဖះကနားမလဲလို့သူတော်မှ smell ဖြစ်သွားတယ်လေအော်ကျွန်တော်ကလည်းကျွန်တော်တို့ဘီဘူပိုင်ဒေဝဆရာတော်ဟောတာပေါ့နော်အာနိုင်ငံကောင်းဆောင်တယောက်ကဖះတီဆောက်လို့ရှင်တာသူတော်ဝင်ခေါ်လာရဲ့တဲ့ဘာကြည့်လို့ဆိုတော့လေပြည်သူရဲ့ပတ်သက်တဲ့အကုန်လုံးယူပြီးတော့တီဆောက်ထားတဲ့ဖះပဲတဲ့အဲ့တော့အကုန်လုံးကရေစချပြန်လာလို့ရရဲ့တဲ့အဲ့ဒါဆိုရင်ခုဆိုရင်
ဒီဒီဖျားကတော့ပြည်သူပတ်ဆံမပါဘူးဗျဒီဖျားကတော့ပြည်သူတွေရဲ့ပတ်ဆံမပါဘူးပေါ့နော်ဘာဖြစ်လဲဆိုတော့ဘယ်တောင်သားနေလဲမသိဘူးယူပြီးတော့မှတဲ့လာခဲ့တဲ့ဖျားဒီဆင်းတူတော်ယူပေါ့နော်ဒါကို तू ကထုဆက်ထားတာပေါ့ပြည်သူတွေရဲ့ပတ်ဆံကပြည်သူတွေပေါ်မှာပြန်ရောက်လာပါတယ်အဲ့ဒါဘယ်ကနေရောက်လာလဲဆိုတော့ကျွန်တော်တို့ဒီလေရင်စီကနေပြီးတော့လေရင်မြန်ကြီးမောင်းပြီးတော့တို့ဒီထုလိုက်တဲ့ကြည်စံနေတဲ့ကနေမှပြည်သူတွေစုပြန်ရောက်လာတာပေါ့နော်အဲ့လိုမျိုးရောက်လာတော့ရှိပါတယ်ဒါအဲ့ဒီဟုတ်ကဲ့အခုဆိုရင်ကိုကြီးတို့စစ်တပ်ထက်မှာကြာဟိုဒီနိုင်ငံခြားဘဏ်တွေအရယ်စင်ကိုဘဏ်တွေပိတ်ပြီကြာသူတို့မှဒေါ်လာငွေရမရှိတော့နိုင်ငံခြားငွေစီစဉ်လက်ပတ်မှုကမရှိတော့ဘူးကြာပြီးတော့ပြည်သူတွေတန်းတပါးမှရောက်တဲ့ပြည်သူတွေ25ရာခိုင်နှုန်းအနည်းဆုံးပို့ဆောင်ရမယ်လို့ပြောတယ်။ဒါဟိုတကယ်ရောကိုကြီးတို့စစ်တပ်အနေနဲ့အလို့ဖြစ်ပါမှာမသိဘူးနော်။အဖြစ်ပါတယ်ဖြစ်ပါတယ်ကျွန်တော်တို့ဝါစီစစ်ရုံကို PDF ဒီမဖြစ်စည်းသေးဘူးကျွန်တော်တို့ပတ်ဆက်ရှိပါသေးတယ်ဟုတ်ကဲ့။ဝါစီစစ်ရုံရှိသူတွေပတ်ဆက်ကိုကြက်တို့ရိုင်းနှက်ထုတ်ပြီးတော့ကျွန်တော်တို့နိုင်ငံခြားမှာရှာတဲ့ငွေတွေကိုသူကအကုန်လုံးပြန်သိမ်းယူလို့ရတဲ့တဘောပေါ့နော်အဲနိုင်ငံခြားငွေကြတော့တရားဝင်ဖြစ်သွားပြီလေကျွန်တော်တို့ဝါစီရက်နေထုတ်တဲ့ငွေစစ်ကိုကြတော့ကျွန်တော်ပြည်ရင်းနဲ့မှာသုံးတဲ့ဖြစ်တာနိုင်ငံခြားမှာသုံးတာမဟုတ်တဲ့အတွက်ကျွန်တော်ကြိုက်တယ်လို့လုပ်လို့ရတာပေါ့နော်အဓိကကတော့ဒါခင်ဗျားတို့ပြည်ပမှာသုံးနေတဲ့တကယ့်တရားဝင်နိုင်ငံတကာငွေကိုကျွန်တော်တို့ကသိမ်းတယ်အဲကျွန်တော်တို့လက်အောက်မှာရှိနေတဲ့ကျွန်တော်တို့ဒါစစ်ကူစစ်ရွက်တွေကိုကြတော့ဒါခင်ဗျားတို့ပေးသုံးတယ်ပေါ့ဗျာဒီလိုပါပဲအခုဆိုရင်ဒါအခုတို့စစ်တပ်အနေနဲ့ဟိုပတ်သက်တဲ့ထုတ်တာချင်းတိတ်ပုံနဲ့စင်ပုံတွေပေါ့နော်ကျွန်တော်တို့ဒီတန်တမားကနေတဲ့အချိန်မှာမြန်မာနိုင်ငံငွေကိုပြပါဆိုတော့ကျွန်တော်တို့ပြမဲ့အချိန်မှာချင်းတိတ်ပုံနဲ့စင်ပုံတွေပြလို့ရှိရင်မင်းတို့နိုင်ငံစရိတ်ဆိုင်နေတာလေခေါင်းဆောင်ကျွန်တော်လည်းဟုတ်ပါတယ်လို့မြန်မာနိုင်ငံကအခုကခွေးဖြစ်နေရပဲဆိုတော့ဟုတ်ပါတယ်လို့ကျွန်တော်နိုင်ငံခေါင်းဆောင်သတိဆိုင်ပါပဲလို့ဟုတ်ပါတယ်ကျွန်တော်နိုင်ငံခေါင်းဆောင်သတိဆိုင်ပါပဲလို့အခုတို့စစ်တပ်ကအဲ့ဒီသတိဆိုင်နေပဲခေါင်းဆောင်ဖြစ်တာလားဆိုတော့အဲ့ဟာဟုတ်ပါလားကမဟုတ်ဘူးတလိဆန်ကိုကိုွယ်တာအော်ကိုကိုွယ်တာတလိဆန်ကိုကိုွယ်တာတော်တလိဆန်ခေါင်းဆောင်ဖြစ်တာမဟုတ်တလိဆန်ကိုကိုွယ်တာဒါကြောင့်โอเคနိုင်ငံချင်းမှာနေတဲ့လူတွေနော်ခင်ဗျားတို့ခေါင်းဆောင်တွေကတတိဆန်လားလို့မေးလို့ဆိုရင်လေဟုတ်ပါတယ်ကျွန်တော်တို့ခေါင်းဆောင်တွေကတတိဆန်ပါလို့ပြရမှာဖြစ်ပါတယ်နော်ဟိုအကိုတို့ဒါနိုင်ငံခေါင်းဆောင်တွေမထည့်တော့ဘဲနဲ့တလိဆန်ပုံတွေထည့်ထားတာတလိဆန်ကိုကိုွယ်လို့ပေါ့နော်ကျွန်တော်မှမပြရဘူးရှိခိတော့တကြက်တံပေါ့ကျောင်းအောင်ဆက်ပုံတွေပြရတာနောက်ပိုင်းမှာကျန်တဲ့ပတ်ဆက်ပြကုန်ပြရတော့အဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ကျွန်တော်တို့အခုပြီးပါရောက်နေတယ်နော်အလုတ်သမားတွေအများကြီးရှိတယ်အဲ့အလုတ်သမားတွေရမှာတစ်ဆင့်ကိုရဒီမြန်မာနိုင်ငံပိုက်ဆံပြန်လို့ရှိရင်ဘာကြောင့်ဟိုအဲ့မြန်မာနိုင်ငံရဲ့20အဲ့အငွေရ25ရာခိုင်နှုန်းကဘာကြောင့်အခွင့်အရေးအတွက်ကျွန်တော်တို့ပြန်ပေးရတယ်မသိဘူးတိုက်ရတာကဲဘာကြောင့်အခွင့်အရေးပြန်ပေးရတာလဲတဲ့အကြောင်းပြကြလေးပြင်ပြီးပြောပါဦးဟုတ်တယ်ပါပါကြီးဟုတ်ကဲအရှင်းပြောရလို့ရှိရင်တော့ဒါခင်ဗျားတို့နိုင်ငံခြားရောက်နေတဲ့ဒါကျွန်တော်တို့မြန်မာနိုင်ငံသားတွေပုံမှာမူတည်ရေဗျဘာဖြစ်လို့လဲဆိုတော့တနိုင်ငံတကဘာလုံးမှာရှိနေတဲ့ပြည်ပရောက်နေမြန်မာနိုင်ငံသားတွေတလားဆိုခင်ဗျားတို့အင်ဂျီကိုပုံပေးလိုက်မယ်ဆိုရင်အဲ့25ရာခိုင်နှုန်းကျွန်တော်တို့ဖျက်လို့မရတော့ဟုတ်ပြီအဲ့ဒါဆိုရင်တကယ်လို့ဟုတ်ပြီကျွန်တော်တို့က25ရာခိုင်နှုန်းအဲ့လိုမျိုးပြန်ပေးရမယ်ကျွန်တော်တို့တဘတူပြည်သူတွေပေးပါပြီတဲ့25ရာခိုင်နှုန်းတကယ်လို့အဲ့လိုမျိုးပေးလူတော်တော်များများအပြည်သူတော်တော်များများအဲ့လိုမျိုးပေးကြတဲ့အခါကျရင်သူတို့အခုမြန်မာနိုင်ငံမှာအခုဖြစ်ဖြစ်နေတဲ့အရာတွေအခုပြည်သူတွေပေါ့တတ်တာတွေမညာမနာနှိမ့်ဆက်တာတွေเนาะရွာတွေဝင်မိရှုဟိုနေရာဝင်မိရှုဟိုမိန်းကလေးတွေမတင်းချင်းဒီမိန်းကလေးတွေမတင်းချင်းအဲ့လိုလှုပ်ရက်တွေကြောက်ကိုကြီးဒါကိုကြီးဘယ်လိုမြင်လဲဒီစစ်တပ်ဘက်ကလှုပ်ရက်တော်တော်များများဟုတ်ဒါတော့ညီတို့ဒါပြပရောက်နေမြန်မာနိုင်ငံသားတွေကငွေလွှဲနေသေးပြီကိုရော25ရာခိုင်နှုန်းဖြတ်သွားမယ်အဲအဲ့25ရာခိုင်နှုန်းဖြတ်တဲ့ပြင်ကိုထပ်လွှဲတယ်ဆိုလို့ရှိရင်ကိုရောနောက်ထပ်50ရာခိုင်နှုန်းဖြတ်သွားမယ်ပေါ့နော်ဒါအကူတို့တမလို့ကပြီးတော့လဲနောက်ထပ်25ရာခိုင်နှုန်းဖြတ်မှာအကူတို့ကလုံနိုင်တာထက်50ရာခိုင်နှုန်းဖြတ်ကြပူထိပ်မှုအကူတို့ဘက်ကလုံသွားမယ်ပေါ့ဒါအကူတို့တမလို့ရထုံးစံပါပဲအဲ့လိုလောက်ထားကြီးတော့ကျွန်တော်တို့သဘောမကျဘူးသဘောမကျဘူးပြည်သူတွေသဘောမကျတာကြတာကိုရိုးတက်မလို့လည်းမဆိုင်တော့ဘူးအဓိကကိုရိုးတက်မလို့ကသဘောကျဖို့ပဲအရေးကြီးတယ်ဘာဖြစ်လဲဆိုပြည်သူတွေကကိုရိုးကဆန်းရှိစားရှိစီရှိဟင်းချစ်စရာရှိမြို့ပါသာသာသနာကိုလည်းခေါင်းထဲကိုရိုက်ထည့်ထားပြီးဆိုပြီးတော့ကိုရိုးကယူယူတောင်းစားလည်းမရဘူးမရအရာရပါတယ်ဒီလိုမျိုးကြီးတောင်းစားတယ်ဆိုတော့ဘဘကြီးတို့ကနည်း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 ဟိုတရောင်းစားတရောင်းစားကိုအစင်တန်းစီစီ25ရာခိုင်နှုန်းဆိုပြီးခေါင်းစစ်တက်ပြီးတရောင်းစားလောက်တာနဲ့မတူလားတော့ဒီလိုပဲမြင်တဲ့ကြောင့်ပြည်သူလူထုကပြည်သူကတော့ဒီလိုပဲမြင်တာပေါ့ဒါပေမဲ့အကူတို့ကတော့တောင်းစားလို့ရတဲ့သူကြောင့်မို့အကူတို့ကတော့နှိုက်စားကြတာပေါ့လေ
နိုင်စားတာတောင်းစားတဲ့ဟိုလိုနဲ့နိုင်စားတာ25000ရခိုင်တောင်းစားလို့နေတက်ဒါတက်မလို့ကတောင်းစားလို့ရလို့တောင်းစားတာဒါဘာပဲဖြစ်ဖြစ်ဒီ25000ရခိုင်နှုန်းဆိုတဲ့ဟာကိုကျွန်တော်ချစ်ချင်းအဖြစ်အခုတို့စိတ်ရှုံးနေပြီဆိုတော့ပေါ်လွင်နေတော့ဒီကျွန်တော်ပြောမျိုးမယ်နော်အဲ့ဘာကြီးရှုံးနေတော့ပေါ်လွင်နေဒီဒီကအဲ့လို25000ရခိုင်တို့ပြန်ပေးရတဲ့ငွေတန်ဖို့ငွေတော်တော်များများကိုသူတို့ကဗာတယ်ဒီစက်တက်ဘက်ကဗာလက်နဲ့ခက်ရဲဝင်ဘူးလားဒါပေါ့ဒါပေါ့ဒါပေါ့ဟုတ်တယ်အဲ့ဒါဆိုရင်စက်တက်ဘက်ကတော်တော်လေးပြောအောက်တန်းကြံ့ရောအော်နော်အောက်တန်းလည်းကြံ့ရပြီအောက်တန်းကြံ့တာမကြံ့တာကတတ်မတော်အတွက်အရေးမကြီးဘူးအဓိကကပြည်သူတွေစီရနေမှဝင်လာမဲ့25ရာခိုင်နှုန်းတတ်မတော်အတွက်အကျိုးရှိဖို့ပဲလို့လေအဲ့တတ်မတော်ဟုတ်ကဲ့လက်တရှိတွေပြက်နေလို့လားအဲ့လိုတောင်းစားရ25ရာခိုင်နှုန်းကျွန်တော်ပြန်ပေးရလက်တရှိတွေပြက်နေတာရေလို့တော့မဟုတ်ဘူးကလက်တချီတော့မပြတ်ဘူးတက်မတော်သားတွေကဒါပေမဲ့ပြည်သူတွေအာနာနေလို့အာနာနေလို့အာနာနေလို့ပြည်သူတွေပေါ်မှာတက်မတော်ကြီးခေါင်းလုံးဖြတ်တာဟုတ်လို့များကြီးပြန်တော့လေးစားလို့ပါဗျာတော့ကြည့်နေရကျွန်တော်ကပြည်သူတွေကျွန်တော်တို့တက်မတော်ကပြည်သူတွေပေါ်မှာလေးစားစရာမလိုပါဘူးတက်ပြည်သူတွေကတက်မတော်လေးစားရမှာဟုတ်ကဲ့ဟမ်တက်မတော်ကြီးကပြည်သူတွေကွာစီတော့ကျွန်တော်ကတက်မတော်ကြီးကမှခင်ဗျားတို့ခင်ဗျားတို့ကျွန်တော်တက်မတော်ကခင်ဗျားတို့ပြည်သူတွေလေးစားခဲ့ရင်ခင်ဗျားတို့ပြောတဲ့အတိုင်းကျွန်တော်တို့ like လုပ်နေမှာပေါ့အခုကျွန်တော်တို့ပြောတဲ့အတိုင်းခင်ဗျားတို့ like လုပ်နေရတယ်လေဒါခင်ဗျားတို့ပြည်သူတွေကျွန်တော်တို့တက်မတော်လေးစားတော့ဆိုတော့ကျွန်တော်ကမလုပ်လို့ကျွန်တော်ကအခုနည်းနည်းဆိုခင်ဗျားတို့အပေါ်မှာကျွန်တော်တို့25%အဲ့ကောင်ကတကယ်ထင်တာကွာနော်တကယ် secret နေပါတော့အခုမင်းလေးကောင်ကဖြတ်လိုက်ပြီလေအဲ့ဒီမှာရေးဆာခင်ဗျားတို့ကျွန်တော်တို့လုတ်ပေးနေပြီလေဒါခင်ဗျားတို့လေးစားလို့ပေါ့အဲ့ကျွန်တော်ကတော့တို့ချီပါပြောင်းမရဘူးအာရမှာရမှာစိတ်မူနေခင်ဗျာမြေဝင်ကြည့်ခင်ဗျာတို့ကျွန်တော်ရစီခင်ဗျာတို့ခင်ဗျာတို့ပြည်သူတွေအားလုံးတညင်တညင်ထက်ဒီလစာထွက်တာနဲ့ခင်ဗျာအန်ဂျီကိုတော့ပုံပေးလိုက်အဲ့ဒါဆိုခင်ဗျာတို့ကျွန်တော်တို့တက်မလို့နှိမ်နှင်းလို့ရပြီပွဲပြက်ပြီဘလူကတက်လို့ခင်ဗျာတို့ဒီကလုံးဝမရခင်ဗျာတို့တောင်းနေတဲ့တက်ခါရကတို့ပြရရဲ့တော့လဲဟုတ်ကျွန်တော်ပြောရှင်းရှင်းလေးပဲဒီမှာကညီမင်းတို့တွေအခုတို့တက်မလို့ကိုတကယ်ပြုတ်စေချင်တယ်ဆိုရင်မင်းတို့ဒီလကဘာလုံးမှာရှိရင်မြန်မာနိုင်ငံသားတွေဒီလထွက်တဲ့လစာအလုံးအယူပုံပေးလိုက်ဒါဆိုအကိုတို့လက်ရှိလက်လုံးနေရပဲယူထားတဲ့6လမင်းတို့အဲ့6လတော့မှမင်းတို့အပြည့်ချေမုန်းလို့ရတယ်အကိုတို့ပြုတ်နော်တကယ်လို့မင်းတို့ဒီလရတဲ့လွတ်အားကကိုမင်းတို့အယူမပေးဘဲနဲ့ဘုနာနည်းနည်းဒီနာနည်းတော့လုံနေရင်တော့အကိုတို့တက်မတော့ 25% နော်မဖြစ်နိုင်ပဲနဲ့တိတ်ကဲစစ်တပ်ဖက်ကဒီလက်ကတောက်အောင်သူတို့တိန်းလို့မဖြစ်နိုင်ဘူးတိတိနဲ့ဘာဖြစ်လို့ဝင်တိန်းခဲ့တာလဲတိမဲဆိုတာတိတိနဲ့သူ့ဝင်တိန်ခဲ့တာလဲဆိုတာရှင်းတော့ရှင်းပြပြလို့ရမှာလားရှင်းပြပြလို့ရပါတယ်အမှန်တော့လက်ခတ်တောင်ကိုရိုတက်မတော်ကထိန်းချုပ်ထားတာကွာအဲ့ဒါကိုအတိမာတိတိကြီးနဲ့ဝင်ထည့်ပြီးတော့တိုက်တာကမင်းတို့ပြည်သူ့ကာကွယ်ရေးပီတီအဖွဲ့အင်းနဲ့ဒီ KNU ရဲ့ညီမတိုက်တာအဲ့တော့မင်းမေးတဲ့မင်းကဘာလို့ဖြေရမလဲဆိုတာအဲဒီလောက်ပဲအခုဖြေနေတယ်ဟုတ်ကဲ့အဲ့တော့အခုလက်ရှိရတော့ဒါအခုတို့ကလက်လွတ်လိုက်ရတော့ဗောနော်လက်ခတ်တောင်းလက်ခတ်တောင်းလက်လွတ်လိုက်ရတော့မင်းတို့အခုလက်ရှိ PDF တွေနဲ့ KNU တွေကထိမ့်သိမ်းထားတယ်ဗောဒါကိုအခုတို့တက်မတော်ကနေတွားတိုက်တယ်ဗောကွာတိုက်တော့ဒါခုနရှစ်ယောက်လာကြသွားတယ်ဗောအခုတို့တက်မတော်ဘက်ကဆိုတော့အခုတို့ထပ်ထည့်လူပို့ပေးမှာဗောနော်ဒါထပ်တိုက်ဗောအာမြန်မြန်ပို့ပေးလေလေမြန်မြန်သေးလေလေမြန်မြန်အေးတာဗောကွာဟုတ်တယ်မလားညောတာဖြစ်တာဗောအနာအပင်းနေတဲ့ဒီမှာတန်ငါညီအဲ့နားမှာမြေခွက်တစ်ခွက်လောက်တော့မင်းဝယ်နေအောင်ကြိုးစားထားသေးလားမျောစာရန်ကောင်းမှာမျောစာသူကကျွန်တော်ဝယ်မှာကိုဝယ်မှာဘာဖြစ်လဲအဲ့လက်ခတ်တောင်ဆိုင်မှာအဲ့လက်ခတ်တောင်တောင်ချင်းရင်းမှာလေလက်ခတ်တောင်ရဲ့တောင်ချင်းရင်းမှာလေမင်းတို့ဝယ်ထားကြမျောစာရန်ကောင်းမှာစိုက်ပြီးရန်လုတ်လို့ကောင်းမှာ